တကယ်လို့အရက်ဒေသတွေမှာမိုးခေါင်ရင်မိုးခေါင်ကြော်စွာနဲ့ကိုတင်မြောက်ပါတာရတယ်လို့ဆိုပါတယ်မိုးခေါင်ကြော်စွာနဲ့ရဲ့တမန်ကြောင်းတွေကိုကျွန်တော်အနေနဲ့တင်ဆက်ချင်ပါတယ်အဲ့ဒီတမန်ကြောင်းပြောမယ်ဆိုရင်ဗကန်ခေတ်ကရွှေဖြစ်ငွေဖြစ်ရတနာမိုးတွေရွာသွန်းဖြိုးခဲ့တဲ့ရှင်အဇဂေါဏအကြောင်းကလည်းမပေါမပြီးဘူးဗျတမန်ကြောင်းတွေကဆက်ဆက်နေတာကိုဒါကြောင့်မိုးခေါင်ကြော်စွာနဲ့ကြောင်းပြောရရင်ပကံမှာ12ရာစုလောက်ကပေါ့12ရာစုဆိုတော့လွန်ခဲ့တဲ့နှစ်2000ဒီပါလောက်ကနဂတူမင်းလက်ထက်ကအကိယလုပ်ငန်းကိုအင်မတန်ဝါသနာကျူးတဲ့ရှင်မထီးကိုရှင်အစ္ဆာဂွန်နာဟာထွက်ရပောက်ပြီးလူအများကိုမာစားခဲ့ပါလေအဲ့ဒီခေတ်ကမုတ်ဆိုးမတော်ဖျားတဲ့တယ်လို့၄ရာစုနေမှာဖော်ပြထားပါလေဒီစရာတော့ထွက်ရမပေါက်ခင်အကိယထိုးတော်ကိုအဓိကထောက်ပံ့သူကတော့ကျော်စွာနဲ့တော်တာဆိုတဲ့လေမြားဖြစ်ပြီးနောက်ဆုံးချွတ်ချုံချပြီးတထေးဘွားကနေတရင်ငါဘွားရောက်တဲ့အထိပါပဲသူတို့အပြင်တခြားတက္ကမတွေထံကမကရှင်ဘီရင်ထံကအလူခံပြီးအကြီးရထိုးပေမဲ့မအောင်မြင်တိုင်းပြည်လဲပတ်စံကုံတော့ဘရင်ကအမျက်တော်ရှာပြီးဂတိအတိုင်းဓလုံးမအောင်မြင်ဆရာတော်ရဲ့မျက်စိတစ်ဖက်ပေးရမယ်လို့ပြောခဲ့တော့ဆရာတော်ကလည်းနောက်ဆုံးဓလုံးမအောင်မြင်လို့မျက်လုံးဖောက်ထုတ်လိုက်တာပေါ့ဆရာတော်ကဓလုံးကိုစိတ်နာပြီးအိမ်သားရဲ့ပြစ်ချကမှဓက်ပြူပြီးသိတိမြောက်ပြီးပေါက်မြောက်ပါလေရောဗျာအိမ်သားတွင်းထဲကနေအလျံကြီးကြီးရောင်ကြီးတွေတဟုံထိုးတောက်လာတာကိုဖုံကြီးကျောင်းသားကမြင်လို့ဆရာတော်ကိုရှောင်းတော့ဆရာတော်ကအလှိန်မြန်ဆယ်ခန်းပြီးသူ့တက်လို့အောင်မြင်ပြီဆိုပြီးချက်ချင်းဈေးတဲ့ကိုလွတ်ပါတယ်ဈေးတဲ့လွတ်ပြီးမျက်လုံးတစ်စုံဝဲခိုင်းပြီးမဲ့ဈေးကွက်ခြင်းဖြစ်တော့စိတ်မျက်လုံးနွားမျက်လုံးတစ်စုံသာရလို့ဆရာတော်ကသူ့ရဲ့ပေါက်နေတဲ့မျက်စိတဲထက်ပြတဲ့ရှင်လုံးနဲ့ထိတွေ့ရကနေစက်ခုနှစ်ခွင်းအလင်းရတာကြောင့်ရှင်မထီးဘွဲမှာရှင်အစ္စာဂေါနာဆိုတဲ့ဘွဲဖြစ်လာတယ်လို့မှတ်သားရပါလေ။ဆရာတော်ကျေးဇူးကြောင့်ကျော်စွာတို့လင်မယားပါဝင်ပုဂံပြည်သူပြည်သားတွေရွှေမုံးဝင်မှုရသလိုချမ်းသာလာပါလေ။ဆရာတော်ဟာခရဘောက်လုံဆက်လက်လုပ်ပြီးပုပ်ပေါင်းမှကြင်ကြင်လာကြောင်းတရက်ဖွဝင်ဖို့လမ်းစဉ်အချိန်ကြာရောက်ပြီးတပည့်လိုလိုကျော်စွာကိုလာဖို့ခေါ်ပေမဲ့မိမနဲ့ကလေးငဲ့ပြီးမလိုက်လို့ဘူးလို့ညင်းဆိုတော့ဆရာတော်ကကျော်စွာရဲ့မိမရာတဲ့ထမှန်သွားခေါ်တော့မိမကဝမ်းမြောက်ဝမ်းသာလိုက်သွားပါတဲ့ဆရာတော်ဟာပြည်ရှင်လုံးရစဉ်နရတူမင်းကိုစိတ်နာပြီးပကံကလည်းထွက်လာတော့ဘရင်ကလည်းအညှို့တေးနဲ့ပကံမှာကြံခဲ့တဲ့ကျော်စွာတို့သားဖာကိုဆရာတော်ပဲသွားလဲဆိုပြီးဖမ်းယူစင်မီနှိတ်ဆက်ရကလက်လွန်ပြီးတေဘုံဝင်လို့နှစ်စိမ့်ဖြစ်သွားပါတယ်ကျော်စွာမိမကတော့ဆရာတော်ဖိုးရံမှာလိုက်ပါဆောင်ဆောင်ရင်ဝိဇာဖြစ်သွားတယ်တဲ့ကျော်စွာဟာနှစိမ့်ဖြစ်သွားတော့ပကံမှဘရင်နာရတူနဲ့မူမတ်တွေကိုစိတ်နာပြီးပုတ်ပါတောင်ကလဆုံကနေပြီးပင်လယ်ဘက်ကတက်လာတဲ့မိုးတိမ်လေးတို့ကိုသူ့တကူနဲ့ဖယ်ရှားတော့ပကံမှမိုးကြီးခေါင်တဲ့မိုးခေါင်လုံးလို့မင်းနဲ့ပြည်သူတွေနှမေးကြတော့အစွမ်းထက်လာတဲ့ကျော်စွာနဲ့လက်ချံလို့သိရတာကြောင့်ဘရင်နာရတူဟာနတ်ကိုတောင်းပန်ရပါတယ်ကျော်စွာနဲ့ကနာရတူမီးလွန်ကြောင်ပြည်သူတွေသိအောင်လွန်ကျိုးကိုတစ်ဖက်တစ်ချက်စီဆွဲကြစေပြီးလွန်ကျိုးအထုံးခေါင်းပေါ်ကမိမိစီယာမှာကျင်းနေမယ်လို့အိမ်မက်ပြတာကြောင့်ခုချိန်ဒီမိုးခေါင်ရင်လွန်ဆွဲတဲ့အခါလွန်ခေါင်းအပ်ပွဲပြပြီးမှလွန်ဆွဲကြတဲ့တလိဟာရှိခဲ့ပါတယ်ဒီလိုမိုးခေါင်ရင်လွန်ဆွဲပတ်တရခြင်းကိုအကြောင်းပြုပြီးမိုးခေါင်ကျော်စွာနဲ့လို့ထင်ရှားကြပါတယ်နေယုံကြည်သူများပြောရတော့မိုးခေါင်ကျော်စွာနဲ့ဟာတခြား38မိနစ်တည်းတကိုးကြည့်တယ်လို့ယုံကြည်ကြပါတယ်